မိတ်ဆွေအားလုံးမင်္ဂလာပါလူချင်း YouTube Channel မှာကြိုဆိုပါရခင်ဗျမင်္ဂလာပါမိုးတွေထွက်ပြီးတိတိလေးနဲ့မကြည့်တော့ဘူးမိုးလုံးပေါ်ကိုချွေးဝါကြတယ်ဆိုတာချွေးရအဝါကြတာမဟုတ်ဘူးချွေးကြလို့မှဝါသွားတာနော်မိုးပေါင်းကလေမိုးပေါင်းကအဲ့ဒီမိုးပေါင်းကချွေးကြလို့ရှိရင်ဝါတယ်ဆိုတော့သူကခူးပြီးသားပေါင်တွေမှာလဲကျွန်တော်တို့ကအဲ့ဒီခူးပြီးသွားပြီစေးဆိုလို့ရှိရင်ကျွန်တော်လက်ရာတွေကြံခဲ့တာပေါ့လက်ရာကြံခဲ့တယ်ဆိုတာဒီမိုးလုံးလေးတွေကိုကျွန်တော်တို့ကလိန်ချိုးတာပဲဖြစ်ဖြစ်ဓာတ်နဲ့ဖြတ်ပြီးတော့လှီးဖြတ်ပြီးတော့ခူးလိုက်တာပဲဖြစ်ဖြစ်ပေါ့အဲ့လိုမျိုးခူးလိုက်ပြီးဆိုလို့ရှိရင်ဒဏ်ရာရသွားတာပေါ့နော်ဒဏ်ရာရသွားတဲ့အချိန်မှာအဲ့ဒီဟာကသူကရှိပြီးတော့နော်ရှိပြီးတော့အဝါရောင်တန်းသွားတာနော်အဝါရောင်တန်းသွားတယ်အဝါရောင်တန်းသွားပြီဆိုတော့အဲ့ဒါကဘိုင်းရတစ်မျိုးလိုပဲသူကဘာဖြစ်လဲဆိုလို့ရှိရင်သူကမှုရိုင်းတော့မဟုတ်ဘူးเนาะသူကဘက်တီးရီးယားဝင်သွားတာအဲ့ဒါဝင်လဲပြီးတော့အဲ့မှုပေါင်းတစ်ပေါင်လုံးကိုရှောက်ကူးသွားအောင်เนาะမှုပေါင်းတစ်ပေါင်လုံးကိုရှောက်ကူးသွားတဲ့အချိန်အဝါကွက်တွေအကွက်လိုက်ဖြစ်တယ်เนาะအဝါကွက်အကွက်လိုက်တွေဖြစ်သွားတဲ့အချိန်ကြလို့ရှိရင်ကျွန်တော်ဘာလို့လဲဆိုအဲ့ဒီအဝါကွက်တွေကိုကျွန်တော်တို့ကအကုန်လုံးကိုအဲ့နေရာကိုကွင်းပြီးတော့အဲ့နေရာဟာကိုကွင်းပြီးလှီးရတယ်လှီးလက်ပြီးတော့ကျွန်တော်တို့မှုပေါင်းနဲ့ဝေးတဲ့နေရာကိုသွားလှုပ်လိုက်မိုးပေါင်းကတော့လက်ရှိတော့ဆက်ထွက်နေအောင်ပါသို့ပေမဲ့ကျွန်တော်တို့အဲ့ဒီနားမှာရှိတဲ့သတိတွေကတော့ကုံသွားတော့မိုးပေါင်းတော့ထွက်နှုံးကြတော့ဗျာငကိုဘာမှမဖြစ်တဲ့ဘောင်တွေကထွက်နှုံးတော့ဘယ်မီတော့မလဲเนาะဆိုလိုချင်တာလေအဲ့ဒါကချွေးခေါင်နှိမ့်လို့ရှိရင်လည်းဖြစ်တတ်တယ်အခုကမြေခေါင်ဆိုတာကလေဒီမြေပေါင်ဆိုလို့ရှိရင်လည်းဒီဘောင်ရဲ့မျက်နှာပြင်နဲ့ခေါင်အမြင့်ဒီကျွန်တော်တို့ကနှစ်ပေအများဆုံးထားတာเนาะနှစ်ပေအများဆုံးတပေခွဲနှစ်ပေစသဖြင့်ပေါ့ကျွန်တော်တို့ရာသီဥပုံမူတည်ပြီးတော့အဲ့ဒီလိုမျိုးအမြင့်တွေထားကြတယ်အဲ့ဒီအမြင့်အဲ့ဒီအမြဲတမ်းတသမတ်ထဲထားတဲ့လူမျိုးကြလို့ရှိရင်ဘာဖြစ်တယ်လဲဆိုတော့အပူချိန်တအားများတဲ့ချိန်ကျရင်ခေါင်ကလည်းနေတယ်เนาะခေါင်နေတဲ့ချိန်ကျအဲ့ခေါင်ကချွေးတွေကပြုတ်ကြပြီးတော့မိုးပေါင်းရဲ့မျက်နှာပြင်မှာအဝါကွက်တွေဖြစ်လဲပြီးတော့မှုထွန်းနှုံးတွေကျသွားတာเนาะအဲ့လိုမျိုးဖြစ်တဲ့အဲ့ဒါချွေးစားတာပေါ့เนาะကျွန်တော်တို့ခေါ်တော့ချွေးစားတယ်လို့ခေါ်တယ်အဲ့ဒီကောင်ကဘာလုပ်လို့ရဘလို့ပူစားလို့ရလဲဆိုတော့ခုနလိုမျိုးအဲ့ဒီမို့ပေါင်းအားရှိတဲ့အဝါကွက်တွေကိုဓာတ်နဲ့ကွက်လှီပြီးဆိုတာနဲ့ကျွန်တော်တို့ကဘာလုပ်မှာလဲမို့ပေါင်းနဲ့ဝေးတဲ့နေရာကိုလှုပ်ပလိုက်เนาะအဲ့ဒါပဲလုပ်လို့ရတယ်เนาะဒီပြင်ဟာတော့လုပ်လို့မရဘူးအဲ့ပြီးလို့ရှိရင်တော့ဟိုဂရုလေးပါလေးပြန်လောက်မို့ပေါင်းပြန်ပြီးတော့အားဖြည့်ပေးပေါ့ဗျာဆိုလိုချင်တာလေအဲ့ဒါလေးမျိုးလေးပဲလုပ်လို့ရတယ်เนาะကျန်တာတော့လုပ်လို့မရဘူးကျေးဇူးပါမင်္ဂလာပါတော့ကောက်ရုံးပုံမှာဒူသားမွေးတယ်ဆိုတာကသူကကျွန်တော်တို့ဟိုပါပေါ့ဒီကောက်ရုံးပုံသမားတွေတော်တော်များတုံးကြတယ်ပေါ့နော်ဒီစကယ်ရက်ကိုတိုးပေမဲ့ကျွန်တော်တို့ကကောက်ရုံးပုံစိုက်ပေါ်တော်ပေါင်းဒီပထမ9ရက်မြောက်နေ့တည်းကဘာမှမထီးရမကန်ရမတို့ရနော်တောက်လျှောက်ဒီတိုင်းပဲထားပြီးတော့ကျွန်တော်တို့က9ရက်မြောက်နေ့နောက်ပိုင်းမှာလေယောင်းလေတလဲတယ်ပေါ့ဗျာနော်လေယောင်းလေတလဲတယ်လေယောင်းလေတလဲပြီးတော့မှအဲ့မှာအဆိုတဲ့နော်အာသေးကျွေးတင်တာကျွေးအဆိုတဲ့ကလေးဖြစ်တင်တာဖြစ်ပြီးဆိုတာနဲ့နေ့စဉ် daily ဖွင့်လဲပြီးတော့အပူချိန်ဆိုတိုင်းစားကိုညှိပြီးကစားရင်းနဲ့ကျွန်တော်တို့မှုတွေထွက်တယ်အဲ့လိုပြီးတဲ့အချိန်ကျတော့10မြောက်နေ့ဆိုလို့ရှိရင်ကျွန်တော်မှုစခုပြီနော်10မြောက်နေ့ရတယ်နောက်ထပ်9ရက်ထပ်ပေါင်း15ရက်အထိဒီကျွန်တော်မှုအဲ့စိုက်ပေါင်းတွေခူးတာပေါ့အဲ့တော့3ပေ12ပေပဲဖြစ်4ပေ12ပေပဲဖြစ်အဲ့လိုမျိုးစိုက်ပေါင်းတစ်ပေါင်းကိုမှုပိတ်တချိန်9ပိတ်တာအနည်းဆုံးရအောင်ယူတယ်နော်9ပိတ်တာအနည်းဆုံးရအောင်ယူတယ်အဲ့လို9ပိတ်တာအနည်းဆုံးရအောင်ယူပြီးတယ်ဆိုလို့ရှိရင်မှုပေါင်းသည်သူကဖြတ်ရတော့မှာပေါ့နော်ဖြတ်ရတော့မယ်ဆိုလို့ရှိရင်နောက်တစ်ချိန်ထပ်ဆက်ရမှာပေါ့အဲ့တော့ကောက်ရုံးမိုးတစ်ပေါင်းဒီ15ရက်တာကာလကျွန်တော်တို့ကစိုက်ပြိုးတာနော်အဲ့ဒီအချိန်မှာကျွန်တော်တို့ကဒူသားယူတယ်ပေါ့နော်ဒါပထမသား9ပိတ်တာနဲ့ပြီးသွားပြီဒူသားယူတယ်ဆိုတော့ဆုံးဖြတ်ချက်မှာစိုက်သားတွေအနေနဲ့ကဒီစိုက်ပေါင်မှာရှိနေတဲ့မှုတရေတွေကိုကြည့်ပြီးဆုံးဖြတ်ရတာဒီနဲ့ယူရင်တိုင်းယူလို့မရဘူးကိုသုံးတဲ့ကုန်ကျန်းပေါ်လဲမူတည်သေးတယ်နော်ကိုသုံးတဲ့ကုန်ကျန်းကောင်းမှဒုတိယသားယူလို့ရတာဒူသားဆိုတာကခုနကပထမဟိုပါပေါ့ဘောင်ကြီးကိုဖြတ်ပြီးစိုက်တာမဟုတ်နဲ့ဒီဘောင်မှာပဲထပ်ပြုစုပြီးတော့ထပ်ပြုစုတယ်ဆိုတာဥပမာဆိုပါတော့ဗျာဒီဘောင်မှာကျွန်တော်တို့က9ပိသားတော့ရပြီဒါပေမဲ့မိုးတရေလေးတွေဆိုစကွဲစီလေးတွေနော်စကွဲစီပုံစံလေးတွေကျဲနေသေးတယ်မိုးတရေလေးတွေမြင်နေတယ်ဘောင်ကလည်းအေရာကင်းနေဆိုတော့ခုနအဝါကွက်တွေနော်အနီကွက်တွေပေါ့ကွာအဲ့လိုမျိုးဘက်တီးရီးယားနဲ့ပတ်သက်တာတွေမှုရဲနဲ့ပတ်သက်တဲ့ဟာတွေမတွေ့ဘူးဆိုတော့မှကျွန်တော်တို့ကဒူသားယူလို့ရတာအဲ့ဒီဒူသားယူရဲဆိုတဲ့အခန်းကဏ္ဍမှာကဗေဒာနဲ့ဆိုင်ဗေဒာရင့်မှာရတာနွားရှိဆိုလဲနွားရှိတတ်မှာရတာနော်ဆိုလိုချင်တာကလေတ
တဘာဝနီးတိုင်းစိုက်ထားပြောနော်ဘွိုင်လာနီးနဲ့သွားမရောနဲ့နော်ဘွိုင်လာနီးနဲ့မရောနဲ့ဒါတဘာဝနီးတိုင်းကိုကျွန်တော်ပြောနေတာအဲ့တော့အဲ့လိုဒူသားယူတဲ့အခန်းကဏ္ဍမှာသူကစိုက်သားတွေဆုံးမချက်ပုံမူတည်တယ်နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့က2ရက်လောက်3ရက်လောက်ပိတ်ထားမယ်ပိတ်ထားပြီးဆိုတာနဲ့အားသေးကျွေးပြီးဆိုတာနဲ့ကျွန်တော်တို့ထပ်ပြီးတော့ဒီမှာမိုးပေါင်းမှာကြံနေတဲ့စိုက်ပုံမှာကြံနေတဲ့တရေတွေကိုကျွန်တော်တို့ကအလုံးဖြစ်အောင်လုပ်ပြီးတော့နောက်ထပ်9ပိတ်သားလောက်ရမလား3ပိတ်သားလောက်ရမလားအဲ့ဒါ15ရက်အချိန်မကုန်တော့ဘူးဗျာဆိုလို့ချင်တာပထမစောင့်စားရမကားတွေလည်းမလိုတော့ဘူးဒူသားထပ်ယူရတာလေသဘောပေါက်လားမသိဘူးကျေးဇူးပါကျွန်တော် channel လေးကိုဝင်ရောက်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြမယ်နော်